တရုတ်နိုင်ငံမှာရှိတဲ့ရှောင်းလင်းဘုံကြီးတွေရဲ့ဘဝနေထိုင်မှုသူတို့အပြင်းထန်လေ့ကျင့်နေရတဲ့တိုက်ခိုက်ရေးဆွမ်းရည်အပါအဝင်စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာဖွံ့ဖြိုးတိုးတက်မှုတို့ကိုလေ့လာမယ်ဆိုရင်သူတို့ဟာအင်မတန်ခက်ခဲပြီးဇွဲလုံးလအပြေးဝါနဲ့လေ့ကျင့်နေကြတာကိုတွေ့ရမှာဖြစ်ပါတယ်။နောက်ပြီးဒီလေ့ကျင့်မှုတွေဟာဟိုးရှေးရခိုင်ကလေးကရှိခဲ့တဲ့လေ့ကျင့်မှုပုံစံတိုင်းရှိနေတယ်ဆိုတာကိုလည်းတွေ့မြင်ရမှာဖြစ်ပါတယ်။ရှောင်းလင်းဘုံကြီးတွေဟာတပတ်ကို9ရက်လုံးလေ့ကျင့်ရစကန်ဝင်ရပါတယ်။နောက်ပြီးသူတို့ရဲ့ဘဝနေထိုင်မှုပုံစံနဲ့ခံယူချက်တွေကိုနားလည်ဖို့ခက်ပါမယ်။ဒါပေမဲ့လည်းဒီဗီဒီယိုမှာတော့ကျွန်တော်တို့ကြိုးစားပြီးလေးလာတင်ဆက်ပေးသွားပါမယ်ခင်ဗျာ။ကဲအစင်းသစ်ဖြစ်ရင်စလိုက်ကြရအောင်။ရှောင်းလင်းဘုံကြီးတွေကိုကြည့်ရတာအင်မတန်နှစ်လုံးဖွယ်ကောင်းလားမကောင်းလားဆိုတာကိုကြည့်ရအောင်။ရှောင်းလင်းဘုံကြီးတွေဟာအသက်6နှစ်သားအရွယ်ကလေးကစတင်ပြီးလေ့ကျင့်ခန်းတွေကိုအပြင်းထန်လေ့ကျင့်ရပါတယ်။အဲ့လိုအသက်ငငယ်ရွယ်ရွယ်ကလေးကသူတို့တွေဟာတိုင်းပညာတွေကိုတက်မြောက်နေပြီဖြစ်ပါတယ်ကိုခန့်ပညာနဲ့တမန်လူတွေအဖို့အင်မတန်နာကျင်လုံးတဲ့အကျော်လျှော့ဤပညာတွေကိုပပိုင်နိုင်နိုင်တက်မြောက်တာကိုလည်းအံ့ဩစွာပဲတွေ့ရမှာဖြစ်ပါတယ်ဒါအပြင်စိတ်သက်ကြံ့ခိုင်ရေးနဲ့တည်ငြိမ်ရေးတို့အတွက်လည်းတရားထိုင်လေ့ကျင့်ခန်းတွေများစွာလုပ်ရပါတယ်ဒါမှလည်းလောကကြီးနဲ့သဟဇာတာဖြစ်အောင်နေထိုင်တတ်မှာဖြစ်ပါတယ်နောက်ပြီးတမန်လူတွေမကွင်းညွတ်နိုင်တဲ့ခန္ဓာကိုယ်အနေထားတရက်မှာနိုင်ရီပေါင်းများစွာနေနိုင်သလိုတစ်ပင်တစ်လုံးတွေကိုသူတို့ကိုယ်နဲ့ဝိုင်းပတ်ထားပြီးနိုင်ရီပေါင်းများစွာကွင်းညွတ်တောက်ခံနိုင်ပါတယ်တမန်လူတွေအဖို့ဆိုရင်အယိုးတွေချိုးထားပြီးမှနေလို့ရမယ့်ပုံစံမျိုးဖြစ်ပါတယ်ဒါကိုသူများတွေကညင်ပတ်နှိပ်စက်တာလို့ပြောနေကြပါတယ်ဒါပေမဲ့ဒါကကွန်ဖူတိုင်းပညာရဲ့ဒစိတပိုင်းမှာပါဝင်နေတာကြောင့်လေ့ကျင့်နေရတာပဲဖြစ်ပါတယ်နောက်ပြီးနီးပြတွေဟာကိုခန့်တိုင်းမိညာရဲ့အခြေခံအပိုင်းတွေကိုတင်ပြပေးပြီးအဲ့လိုတင်ကြားမှုတွေကလည်းအင်မတန်ကြမ်းတမ်းပါတယ်ဒါကိုကျွန်တော်တို့အားလုံးသတိပေးထားပြီးဖြစ်ပါတယ်အဲ့ဒါဘာလို့လဲဆိုတော့ရှောင်းလင်းတိုင်းတွေကိုကိုယ်တိုင်ရှောက်လုပ်ပြီးမလေးကျင့်ဖို့ဖြစ်ပါတယ်ဘာလို့လဲဆိုရင်ဒီလေးကျင့်နေတွေဟာအသက်သေးစေနှလုံးတည်းအထိကြမ်းတမ်းပြီးပြင်းထန်လွန်းလို့ပါဖုန်ကြီးတွေတောင်မှနှစ်ပေါင်းများစွာအနာခံလေးကျင့်ပြီးမှသာသူတို့ခန္ဓာကိုယ်တစ်စုံတစ်ခုမဖြစ်ဖို့လေးကျင့်တက်လာတာဖြစ်ပါတယ်ဥပမာတစ်ခုပြောမယ်ဆိုရင်ဘုံကြီးတွေဟာသူတို့ရဲ့လက်စည်းကိုတပင့်ကတကိုင်းနဲ့ထခါထခါတိုင်းမိအောင်လေ့ကျင့်တာမျိုးပါအားလုံးသိတဲ့အတိုင်းပဲလက်စည်းဆိုတာအင်မတန်ပျော်ပြောင်းပြီးထိကိုင်းလွယ်တဲ့ခန္ဓာကိုယ်အစိတ်ပိုင်းမျိုးဖြစ်ပါတယ်အဲ့လိုလက်စည်းမနာချင်အောင်ခန္ဓာရည်ရှိအောင်လေ့ကျင့်လာတာ10နှစ်အထိကြာပါတယ်နောက်ပိုင်းသူတို့ဟာအဲ့ဒီလက်စည်းတွေကဒုတ်ချောင်းနဲ့ပုံမာတယ်ဆိုတာမျိုးကိုလည်းတရုတ်ပြပါတယ်အချို့ဘုံကြီးတွေဆိုရင်သူတို့ရဲ့လက်စည်းကိုဒုံးနဲ့ရိုက်တာတောင်ဒုတ်ကျိုးသွားတဲ့အထိတန်မာလှပါတယ်ဒီကျစ်စင်ကအင်မတန်ခက်ခဲပါတယ်နောက်ပြီးသူတို့ရဲ့ခန္ဓာကိုယ်တန်မာဖို့ဆိုရင်ရှောင်းလင်းတွေဟာလုံးဝကွဲပြားတဲ့လေ့ကျင့်ခန်းမျိုးတွေလုပ်ကြရပါတယ်အဲ့လိုလုပ်တဲ့အခါအပြင်းထန်လေ့ကျင့်နေုံများမကဘူးတရားထိုင်ခြင်းဟာလည်းသူတို့အတွက်အင်မတန်အရေးကြီးလာပါတယ်သူတို့အပြင်းထန်လေ့ကျင့်မှုပြီးလို့ခဏတစ်ဖြုတ်အနားယူစင်မှာပဲတရားထိုင်အနားယူပြီးသူတို့ခန္ဓာဗေဒကိုရှုမှတ်ကြပါတယ်ဘာတူမဆိုလေဘင်းကိုကြိုးတိုင်းပြီးချိန်ဆွဲနေနိုင်မှုဆိုတာမဖြစ်နိုင်ပါဘူးဒါဟာကြိုးဆွဲပြီးကိုကုတ်ကိုတတ်တည်တယ်လို့ဖြစ်သွားပါလိမ့်မယ်ဒါပေမဲ့ရှောင်းလင်းတွေကတော့လေဘင်းကြိုးတိုင်းပြီးမြေကြီးလို့တရားထိုင်နိုင်ုံသာမကအသက်ပုံမှန်ရှုနိုင်ပါတယ်ဒါပေမဲ့တကယ်ရှောင်းလင်းဆရာကြီးတွေမှာဒါကိုလုံးနိုင်တာဖြစ်ပါတယ်နောက်ပြီးနှစ်ပေါင်းများစွာကြွက်သားနဲ့လေဘင်းအယိုးတွေတံမာအောင်လေ့ကျင့်ရုံမကဘူးလက်ချောင်းတွေတံမာအောင်လည်းလေ့ကျင့်ကြရပါတယ်အဲ့လိုလေ့ကျင့်မှုမျိုးကို Diamond Finger လို့ခေါ်ပါတယ်အချို့ကတံမင်းလက်ချောင်းဒါမှမဟုတ်ဗုဒ္ဓလက်ချောင်းလို့ခေါ်ပါတယ်ဘလို့ပဲခေါ်ခေါ်လေ့ကျင့်မှုပုံစံကတစ်ခုတည်းပါအဲ့ဒါကရှောင်းလင်းကျောင်းမှာရှိတဲ့တပင့်ကိုလက်ချောင်းတွေနဲ့ထိုးတဲ့လေ့ကျင့်ခန်းမှာပထမအနေနဲ့လက်ချောင်းတစ်ချောင်းလုံးတံမာလာအောင်မာကျောင်းတဲ့ဒလိတ်တုံးတွေအသုံးပြုပြီးလက်ကိုဖိနှိပ်ရပါတယ်ခမန်းကြီးပေါ့ဗျာဒီလေ့ကျင့်ခန်းကတကယ်ကိုမလွယ်ဘူးဆိုတာကိုအဲ့လိုမာကျောင်းတဲ့ဒလိတ်တုံးတွေကိုနှဲ့လိုက်အလေးချိန်တိုးပြီးလေ့ကျင့်ရပါတယ်အဲ့
ဲ့ဒီနောက်လက်ချောင်းနဲ့အသုံးပြုပြီးလုံလုံရတဲ့လေ့ကျင့်ခန်းကိုစတင်ရပါတယ်။အင်မတန်ကျွမ်းကျင်လာတဲ့ရှောင်းလင်တွေဟာလက်ချောင်းတွေနဲ့တိုက်ထိုးတာတွေကိုအေးဆေးလှုပ်လာနိုင်ပါတယ်။အဲ့လိုတံမာလာပြီးဆိုရင်တပင့်ထဲကိုလက်ချောင်းတွေထိုးပြီးအပေါက်ဖြစ်သွားအောင်ထွင်းရပါတယ်။ဒီနေ့ကဘာမှာတော့လူတွေဟာလှေကားတက်ဖို့အင်မတန်ခက်ခဲလာကြပါတယ်။ဘာလို့လဲဆိုတော့ဓလိကားတွေပေါ်လာတော့လမ်းလျှောက်တက်လို့မရှိတော့ပါဘူး။ဒါပေမဲ့ရှောင်းလင်းဖုန်းကြီးတွေကတော့လှေကားပေါ်ကိုခုန်တက်နိုင်တာတွေထိုင်ထားလုပ်ပြီးခုန်တက်နိုင်တာတွေအပြင်လှေကားအောက်ကိုဒိုင်မန်ထိုးဆင်းနိုင်တာတွေပါလုပ်နိုင်ပါတယ်။ဒါအပြင်လှေကားအောက်ကိုခြေပြားနဲ့လေးဘက်ထောက်ပြေးဆင်းနိုင်ပါတယ်။အိမ်မှာတော့မလုပ်ပါနဲ့ခင်ဗျ။ဒါကအန္တရာယ်အလွန်များပါတယ်။ကဲအဲ့လိုယူယူနဲ့နဲ့လေ့ကျင့်ခန်းတွေကိုခဏမေးလိုက်ရအောင်ဘတူမဆိုးလက်ပလာနဲ့မန်ကိုထိုးခွဲဖို့နေနေတတာအတူတူတို့တန်ချောင်းတို့တုံးပြီးခွဲရင်တော့မလွယ်ကူပါဘူးဒါပေမဲ့ရှောင်းလင်းတွေကလူတွေမလုံးနိုင်တဲ့အရာတော်တော်များများကိုလုံးနိုင်ပါတယ်ရှောင်းလင်းတွေဟာအတချောင်းနဲ့မန်ကိုထိုးခွဲနိုင်ပါတယ်မန်ဆိုတာဓာတုနီးပညာအရာအင်မတန်မာကျောတဲ့အရာတွေကတခုပါဒါကြောင့်ခွဲပြဖို့ဆိုတာလိုအပ်တဲ့ပစ္စည်းတွေအများကြီးသုံးရပါတယ်ဒါပေမဲ့ရှောင်းလင်းတွေကတော့မန်ကိုအတွင်းအားနဲ့ပဲဆိုရမလားအတချောင်းကိုသုံးပြီးမန်ကိုဖောက်ထွက်အောင်ပြစ်လွတ်နိုင်ပါတယ်ဥပမာမှန်မောင်တဲကဘူပေါင်းကိုရှောင်းလင်းဖုံးကြီးကအတချောင်းနဲ့ပြစ်လွတ်ယုံနဲ့အထဲကဘူပေါင်းကွဲထွက်သွားပါတယ်အမခမ်းပါပဲရှောင်းလင်းဆိုတာကိုခံပညာ၃တိုင်းပညာတရက်ပါအဲ့ဒီကိုခံပညာ၃တိုင်းပညာဟာလက်တီးလဝါးတွေဘယ်လောက်ထိပြင်းထန်တယ်လဲဆိုတာမျိုးပြသရပါတယ်အဲ့ဒီနီးပညာကိုတမနီလဝါးလို့ခေါ်ပါတယ်အဲ့ဒါကရှောင်းလင်းတိုင်းပညာ82မျိုးတည်းကတစ်မျိုးပဲဖြစ်ပါတယ်အဲ့လိုပြင်းထန်တဲ့လဝါးဖြစ်လာစေဖို့ခြေလက်တွေတမ်းမအောင်လေ့ကျင့်ရပါတယ်အဲ့လိုလေ့ကျင့်တဲ့အခါကြောက်တုံးတိတိလေးတွေကိုလက်နဲ့ထိုးချေတာတို့နေတာတို့အချင်းချင်းခါခါလုံးရပါတယ်အဲ့လိုလုံးတာကြာလာတာနဲ့အများလက်ဖွားမှာရှိတယ်အာယုံကြောတွေဟာဆူဆူဝါဝါထိခိုက်ကုန်ပါတယ်ရှောင်းလင်းရဲ့တိုင်းပညာတွေဟာအင်မတန်ပဲအန်အောမင်တက်ဖွဲ့ကောင်းလာပါတယ်အခုပြောပြမယ်တိုင်းပညာအမျိုးအစားကတော့အာယုံရှက်ပဲဖြစ်ပါတယ်အဲ့ဒီတိုင်းပညာဟာကိုခနာကိုလှန်နဲ့ထောက်ပြီးမတင်ပေးတဲ့ပုံစံမျိုးနဲ့လေ့ကျင့်ရပါတယ်ကြည့်ရတာစက်သိန်းထားဖို့ကောင်းပါတယ်အများထင်ကြေးပေးတာကဒါဟာလုံးဝမဖြစ်နိုင်တဲ့လေ့ကျင့်ခန်းပဲဖြစ်ပါတယ်ဟုတ်ပါတယ်သူတို့ဟာကျွန်တော်တို့လိုနူးညံ့ပျော်ပြောင်းတဲ့မှုရတွေမှာအိတ်တာမျိုးမဟုတ်ပဲအင်မတန်မာကျော်တဲ့နေရာမှာအိတ်ဆက်ပြီးသုံးနှစ်ကြာလေ့ကျင့်လာရတာပါသူတို့ဟာလှန်ထောက်ပြီးအချိန်ကာလတစ်ခုထိနေနိုင်ုံတင်မကဘူးသူတို့ရဲ့တန်မာတဲ့ခန္ဓာကိုယ်ပေါ်ကိုအရာဝတ္ထုတင်ပြီးရိုက်ခွဲခံနိုင်ပါတယ်တကယ်တော့ရှောင်းလင်းဖုံးကြီးတွေရဲ့နှစ်ပေါင်းများစွာခက်ခဲပင်ပန်းကြီးစွာလေ့ကျင့်လာတဲ့ရလဒ်တွေကြောင့်သူတို့ဟာမဟာလူသားဒါမှမဟုတ်စူပါလူသားအဖြစ်ရောက်ရှိလာတာဖြစ်ပါတယ်နောက်လေ့ကျင့်ခန်းအမျိုးအစားကတော့ခြေထောက်လေ့ကျင့်ခန်းပဲဖြစ်ပါတယ်အဲ့ဒီလေ့ကျင့်ခန်းကိုမြင်းရက်တည်မှုလေ့ကျင့်ခန်းလို့လည်းခေါ်ပါတယ်ရှောင်းလင်းဖုံးကြီးတွေဟာတောက်တိုင်နှစ်ခုပေါ့ခွားမတက်ရက်လေ့ကျင့်ရပါတယ်အဲ့လိုလေ့ကျင့်ချိန်မှာလက်နှစ်ဖက်ကိုစမ်းထုတ်ထားရပြီးအဲ့ဒီစမ်းထုတ်ထားတဲ့လက်ပေါ်မှာအင်မတန်လေးတဲ့ရေပုံးတွေကိုချိတ်ဆွဲပြီးအချင်းကြာကြာတောက်ခံနိုင်အောင်လေ့ကျင့်ကြရပါတယ်အင်မတန်ကြွားလာတဲ့သူဆိုရင်ပခုံးနှစ်ဖက်နဲ့ခေါင်းပေါ်မှာစီပကံတင်ထားပေးပါတယ်အဲ့ဒီစီမဖိတ်ဆင်အောင်နိုင်ပေါင်းများစွာအထိလေ့ကျင့်ရပါတယ်ဒီလိုခက်ခဲစွာတိုင်းပညာဘောင်းစုံကိုလေ့ကျင့်ပြီးမြောက်သွားရင်သူတို့ဘာဖြစ်သွားလဲပေါ့ဘယ်ကြောင့်မှမဆိုပညာသင်ပြီးသွားရင်နောက်ဆုံးစာမွေးဆိုတာရှိလာရစမြဲဖြစ်ပါတယ်ရှောင်းလင်းမှာလည်းဒီလိုနီးတူပါပဲရှောင်းလင်းတိုင်းစင်ရဂုံဘုတ်ကိုယူဖို့နောက်ဆုံးလက်တွေစာမွေးကြီးကိုဝင်နှွေးရပါတယ်တကယ်လို့စာမွေးကြရင်၃နှစ်ပြန်လေးကျင့်ခိုင်းပါတယ်အဲ့လိုစာမွေးဖြည့်တဲ့အခါကိုယ်ကျိုင်းတဲ့တက်ရတိုင်းပညာတွေနဲ့ပြသဖြည့်ဆို့နိုင်ပါတယ်အချို့ဆိုရင်မြောက်တိုင်းတို့ဘာတို့ပေါ့ဥပမာမြောက်တိုင်းဆိုရင်ဒုတ်တချောင်းနဲ့ခနာကိုကိုဘလို့မြတ်တော့အောင်ရဲရမလဲဆိုတာမျိုးပါဝင်ပါတယ်တိုင်းပညာတမျိုးပဲစာမမွဲဖြေရတာလားဆိုတော့မဟုတ်ပါဘူးတိုင်းပညာအပြင်ဗုဒ္ဓစာပေတွေကိုပါမဖြစ်မနေလေ့လာရပြီးစာမမွဲဖြေမယ်ဆိုရင်အဲ့ဒီစာပေတွေကိုပါဖြေရပါတယ်တကယ်တော့အဲ့လိုရုပ်ပိုင်းဆိုင်ရာလေ့ကျင့်ခန်းတွေပဲခက်တာမဟုတ်ပါဘူးဗုဒ္ဓစာပေတွေကလည်းအင်မတန်ခက်ခဲလာပါတယ်အဲ့လိုမာစတာရှောင်းလင်းတယောက်ဖြစ်ဖို့တိုင်းပညာမှာရောတရားစာမှာပါအောင်ဖို့လိုပါတယ်ကဲဒါလို့လေ့ကျင့်ထားမှာတော့ဘေးဖိုက်တာများရှောင်းလင်းဖုံးကြီးတွေကိုမှောက်အောင်တီးနိုင်တော့မှာလေ